မင်္ဂလာပါရှင်2022ခုနှစ်အပိလာရှေ့ရနေ့အတွက်မူလသားနဲ့ဇလဗေဒသတင်းများကိုနေပြီးတော့မူလသားနဲ့ဇလဗေဒညွှန်ကြားမှုအစီအစဉ်နာမှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်ရှင်နေများမှာရှင်းမီနေမှာအပိလာရဲ့ပုံမှန်ပူချိန်ထက်3ဒီဂရီဆယ်စီယပ်ပိုခဲ့ပြီးရှမ်းပြည်နယ်ရှေ့ပိုင်းမှာအပိလာရဲ့ပုံမှန်ပူချိန်အောက်4ဒီဂရီဆယ်စီယပ်နဲ့အရှင်မီနယ်၊ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာအပိလာရဲ့ပုံမှန်ပူချိန်တို့အောက်2ဒီဂရီဆယ်စီယပ်ရောင်းနေခဲ့တာ။ကြံတန်းဒေသကြီးနဲ့ပြည်နယ်များမှာတော့အပိလာရဲ့ပုံမှန်ပူချိန်ကန်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့နေပူချိန်များမှာ6မြို့၊အောင်လမ်းမြို့နဲ့တောင်တွင်းကြီးမြို့တို့မှာ51ဒီဂရီဆယ်စီယပ်စီတို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရာမိုးရေချိန်များမှာကြက်ကမီမြို့မှာ 4.25 လက်မ၊စကိုင်းမြို့မှာ 2.83 လက်မရင်ငယ်မြို့မှာ 2.64 လက်မမရဘူရမြို့မှာ 2.44 လက်မမွန်လမြိုင်မြို့မှာ 2.93 လက်မချောင်းစုံမြို့မှာ 2.85 လက်မချွေးစာရံမြို့မှာ 2.85 လက်မမန္တလေးချမ်းမြသာစီမြို့နယ်မှာ 2.95 လက်မနဲ့ဒီမနာဝဲကြီးနယ်မန္တလေးချမ်းအေးသာစံမြို့နယ်တို့မှာ 2.45 လက်မစီတို့တိုက်ထွာရရှိပါတယ်ဒီကနေ့နေ့လဲတနအိခွဲစိန်မိုးလွယ်သားချို့တို့မှာဖမ်းယူရရှိတဲ့ပုံရမင်္ဂလာပင်လောမြောက်ပိုင်းမှာတိမ်နေငယ်ဖြစ်တုန်နေပြီ။ကပ်လီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လောတို့မှာတိမ်တင့်တင့်မှတိမ်တူတက်နေပါတယ်။မြန်မာနိုင်ငံဘုမကတော့တပြည်လုံးလူတို့မှာတိမ်တင့်တင့်မှတိမ်တူတက်နေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလွတ်သားအခြေအနေပြပုံရအိန္ဒိယနိုင်ငံဘက်မှာတွယ်တန်းထုတ်ဆင်းလာတဲ့မြေပြင်နဲ့မြောင်တန်းဟာမြန်မာနိုင်ငံအထက်ပိုင်းဒေသများထိတိုးဝင်နေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လောအခြေအနေများကိုတင်ပြပါမယ်ရှင်။မင်္ဂလာပင်လောအစီအစဉ်များမှာမင်္ဂလာပင်လောမြောက်ပိုင်းမှာတိမ်နေငယ်ဖြစ်တုန်နေပြီကပ်ပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လောတို့မှာတိမ်တင့်တင့်မှတင်ထူတက်နေပါတယ်မြမပင်လယ်ပင်မှာလှိုင်းနေငယ်မှာအတင်းတင်းရှိပါမယ်လှိုင်းမြင်မှာမြမကံတို့ချောင်းနဲ့ကံလို့ပင်လယ်ပင်တို့မှာလေးပင်မှာခုနှစ်ပင်ကံရှိနိုင်ပါတယ်နက်ပြက်နက်တီခမန်းချက်များအနေနဲ့ကတော့နေပြီးတော့နဲ့ချမ်းမြင့်တဲ့တောင်ပိုင်းတို့မှာနေရာအနှံ့ပြအချင်းမီနယ်မလေးတိုင်းဒေသကြီးစကန်ဒေသကြီးအပိုင်းချမ်းမီနယ်မြောက်ပိုင်းအခြေပိုင်းကယားပြည်နယ်အေရဝတီဒေသကြီးနယ်မိုးပြင်းတို့မှာနေရာစိတ်စိတ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကျကျနဲ့စကန်ဒေသကြီးထပ်ပိုင်းရှင်းပြည်နယ်ရခိုင်ပြည်နယ်နဲ့မကူတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရွာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တနင်္သာရီနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခမန်းချက်များကိုတင်ပြပါမယ်ရှင
ဒီပြီးတော့ねညတစ်ဝိုက်အတွက်နက်ပြနက်နက်ဒီမိုးလို့သားအရှင်ကြီးခမ်းမန်းချက်မှာမိုးတည့်နေချိန်ထိဆုံးရပါမယ်အမြင့်ဆုံးမှုချိန်မှာ36ဒီဂရီဆယ်စီယက်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမှုချိန်မှာ25ဒီဂရီဆယ်စီယက်89ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညတစ်ဝိုက်အတွက်နက်ပြနက်နက်ဒီမိုးလို့သားအရှင်ကြီးခမ်းမန်းချက်မှာဒီရကွက်ကြားမိုးထိဆုံးရပါမယ်အမြင့်ဆုံးမှုချိန်မှာ35ဒီဂရီဆယ်စီယက်65ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမှုချိန်မှာ24ဒီဂရီဆယ်စီယက်85ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။မန္တလေးမြို့နယ်မီဒိုဝိုက်အတွက်နက်ပြနက်နက်ထိမိုးလသအချိန်လေးခမ်းမန်းချက်မှာလည်းနေရာကွက်ကြားမိုးထချုံရွာပါမယ်။အမြင့်ဆုံးမှုချိန်မှာလည်း35ဒီဂရီဆယ်စီယက်65ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမှုချိန်မှာ24ဒီဂရီဆယ်စီယက်85ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။နောက်နေ့အတွက်ခမ်းမန်းချက်အနေနဲ့ကတော့နေတဲ့ဒါကြီးနဲ့ကချင်ပြည်နယ်တို့မှာနေရာကျဲကျဲနဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရယူတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။လာမယ်စနေတနေ့ခုနေအားလျက်များအတွက်မိုးလွတ်သားခမန်းချက်အနေနဲ့ကတော့နေပြည်တော်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းနေရာကွက်ကြားမိုးထချုံရွာပါမယ်။မလေးတိုင်းဒေသကြီးမှာလည်းနေရာကွက်ကြားမိုးထချုံရွာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလက်နှစ်နိုင်ချိန်ထုတ်ပြန်တဲ့မိုးလို့သားနဲ့ဇရဗီရသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေချင်း။